ဒီဒီကြောက်မဆိုပါဘူးအကုန်လုံးချိန်နေတဲ့ကြောက်ဆိုရင်မြေတူမဆိုဝင်ရောက်ကြည့်ရှုနိုင်တယ်ဝယ်ယူနိုင်ပါတယ်နော်ကျွန်တော်တို့နိုင်ငံလုံးကိုလည်းပို့ပေးတယ်လို့မြန်မာနိုင်ငံအနှက် data အနှက်တောတောင် data အနှက်ကိုလည်းကျွန်တော်တို့ပို့ပေးပါလေကြာနော်ကဲကျွန်တော်လိုက်လေးဆက်ရအောင်နော်ဒါလေးဒါပြောရလဲဟုတ်လားလေဟုတ်ပါပါဒီနေ့ပြောဒီနေ့ပြောလဲညီလေးနေထောင်900စီးကျင်တယ်တော့စိမ့်ဝါလေးပါနော်အကြီးကတော့စိမ့်ဝါရေဖြစ်ပါလေတော့ထိတ်ဆုံးအပယ်လေးစတိုင်းကြည့်အောင်ပါနော်10တက်တမ5ရှိတယ်9တက်တမ5ရှိတယ်6တက်တမ1ရှိပါတယ်နော်အသိမရင်းလေးတွေပါဟုတ်ကဲ့ကိုအောင်မော်မင်္ဂလာပါကိုကျော်ဆက်မင်္ဂလာပါဗျာကိုပတာမင်္ဂလာပါပတာနော်ကိုဝင်းနိုင်ထွန်းမင်္ဂလာပါဗျကိုကျော်ကျော်မင်္ဂလာပါကိုမြတ်ကျော်စင်တက်မင်္ဂလာပါခနေနေယူအမမင်္ဂလာပါနော်ကိုကျော်ကိုကိုဦးမင်္ဂလာပါဗျကိုဝင်းလက်ဒီမင်္ဂလာပါနော်ကိုအောင်ထွန်းလည်းမင်္ဂလာပါဗျရှေ့ထိုင်းနော်တဲ့ရှေ့ပေါ်လာတဲ့ဒီမလေးနဲ့ကိုဟုတ်ကဲ့ဝိုင်းပေါ်ပါတယ်ပေါ်ပါတယ်နော်လိုင်းရှေ့ပြီးတဲ့ကိုကြီးကျေးဇူးပါတန်းရှင်ပြီးတဲ့ကျွန်တော်ရဲ့မိတ်ဆွေညီကိုအားလုံးအမတွေရောညီမတွေရောအကိုတွေရောမင်္ဂလာပါနော်လိုင်းမရှယ်ရသေးတဲ့အကိုတွေအတွက်လည်းလိုင်းရှင်လေးနဲ့ကူညီဖို့မြေတားရက်ခံပါတယ်ကိုအကိုတွေရဲ့လိုင်းရှင်လေးတစ်ချက်နဲ့ကျွန်တော်ညီမနိုင်ငံတွေညီမနိုင်ငံသားအကြောင်းဝိုင်းနာရှင်တွေရှိလို့ရောက်သွားရအောင်ပေါ့နော်အားလေးက1500ခေါ်တယ်ဗျာ1500ခေါ်ပါတယ်ဒီနေ့မလားလားဖြစ်မလဲကျောက်လေးကြိုက်တယ်ရောဈေးပေးကြည့်ရမလားလာပေးထားကျောက်ကဈေးကအကိုပေးပြီးသားဒီကျောက်ကဒီကျောက်ကိုပေးထားတာဟုတ်လားအကိုကကြာပြီဈေးပေးထားဒါလေးကျွန်တော်ရင်းနှောက်ကဈေးပေးထားတဲ့ကျောက်ပါနော်ကျွန်တော်6350ပေးထားတယ်ပါနော်1650ပေးထားတဲ့ချောက်ကလေးကချောက်ကစိမ့်ဝါရည်လေးလာတယ်ဗျာနော်ချောက်ကလေးကရေရတော့လာတယ်အသားနဲ့မျိုးနဲ့လည်းမိုက်တယ်အနာစာလေးတော့နည်းနည်းလေးပါတယ်တပွင့်တပွင့်လောက်ပဲပါရှင်းတယ်ဗျာနေပါရယ်ပါနော်နေ့4680 16 14ဝက်ပါတယ်နော်14ဝက်စနေဘွေကို650နဲ့ပြမယ်ရှင်။40 46ဘွေလာပြတ်နော်။465လာကြမယ်။တပွင့်တပွင့်ကိုတိုင်း40 63ဘွေလောက်ကြမယ်ပြတ်နော်။ငါကိုလက်ထပ်ပေးရလား။ဘလားလားပြန်စီးမလဲ။ဘလားလားစီးမလဲ။ Okay မင်္ဂလာပါ။ရောင်းမတာလို့ဝယ်ပန်းလာပါလိမ့်။ကျေးဇူးပါကိုကြီး။ KS နဲ့ပြည့်ပေးရစေညာ။ကျွန်တော်900ပတ်ချလဲလောက်ကြိုက်တယ်900ပတ်ချလဲလားဟမ်ဖြစ်မလားဟုတ်လားမနေ့ကဖြူထားလား900ပတ်ချလဲကြိုက်တယ်တဲ့နော်ဒီမှာမြင်တာလေးနည်းနည်းလေးပါဘူးနော်မြင်တာလေးပါဒါလေးကတော့အနာစာရှင်းမယ်အနာစာတော်တော်လေးရှင်းတယ်ပေါ့ပယ်လေးရလေတို့ကပယ်ကုန်လေးလာတယ်ပေါ့ဝိုင်းဝိုင်းလေးတွေရှိတယ်လို့မမောက်လေးတွေရှိတယ်အချို့ကကျတော့ပေကမဝိုင်းတာတမျိုးပေါ့နော်တစ်ချက်ပေမမောက်တာတစ်ချက်ပါဒါလေးကကျတော့မောက်လဲမောက်တယ်ဝိုင်းလဲဝိုင်းတယ်ပေါ့နော်ကျွန်တော်900ပတ်ချလဲအခုပြန်ပေးနေပါတယ်နော်ကျွန်တော်ပေးထားတဲ့650ကတော်တော်ကျပြီအဲ10ရဲ့ပတ်ချလဲလောက်ရှိပြီအဲမနေ့ကလည်း650ပြန်ထွက်တယ်ပေါ့နော်တခြားတရုတ်လက်ပါပေါ့900ပတ်ချလဲလောက်ကြိုက်တယ်ကွာနော်ရအောင်နော်โอเคငါကြည့်တော့ဘာလဲဘယ်နှခုလဲ3ခုဘယ်လောက်လဲခင်ဗျ250ဒီနည်းပြောခင်ဗျ50ရောက်ရမလား50ရောက်
啊怎样？挂的，一样挂。生意，老嘛选的，谁选？哪里不拿嘞？哪呀？你不要贵。你看看这老马了，背得起的。对呀，你家的。对呀，你家的。谁选的？背得进入的，背不进入的，背得没老。叫个鸡蛋拿的，喏，鸡蛋芝麻布拿的。意大利那玩意，生油嘛，老完全。OK， 接着。好买来了 ，A B C D 那对了，那上不要了，那上不要了。iPhone 剩下不如买得了，卡巴巴嘞，不老嘞，剩下呗了。剩下不如买卡巴，那剩下不如买卡巴嘛，叫那多，石龙头没有干他嘞。妈，妈哈，叫外面石龙，剩下不如买干嘛为了呀？A B C D E F G 啊，中国人边要都都看到喏。A B C D 那是小龙喏，宝马家的嘛，他在里头拿的。过年给他拿的喏，一切要看，一切看他们的。他欧瓦叫龙片的，你喏欧瓦的给他来点嘛包包，欧瓦外来么包包嘛，你喏。不拉表嘞，不拉表嘞，八点谁走？哦，不拉不拉拉皮嘛嘞 ？OK OK， 接着。这啥样对不对？你妈刘表嘞，这啥样？穿着穿着，那咱们如果奶奶来呀个，爷爷们老五，奶奶孙们谁也不要来呀个，三嘛呀嘛，咱奶奶隔离隔拉三，隔离隔拉三，奶奶来呀，对不？来呀嘛！哦，睡没睡呀？我不要，那睡没睡呀？睡没睡呀？来呀，牛皮呀！地图拿着，地图拿着，地图呢？欧脑过了，谁住的？来呀，到爷爷们地头不过呢？好的，咱们谁修吧？来，我讲你呀，就那压的，奶奶那压的，奶奶爸爸那围着压的，咱们就那奶奶的来呀嘛，摘了的。啊，我下台啊。